ကျေးဇူးတော်ရှင်ဆရာတော်ရှင်ဒီမြတ်ကြီးဗျာယနေ့ညသာသနာတော်နှစ်2565နှစ်ကောဇာတက္ကတိ1383ခုနှစ်နောက်တစ်ခုလဇန်17ရက်ခရစ်နှစ်2022ခုနှစ်ဧပြီလ17ရက်တနင်္လာနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောကျေးဇူးရှင်ဖခင်ကြီးဦးအောင်မောင်60နှစ်မွေးနေ့နှင့်မိခင်ကြီးဒေါ်သုံး86နှစ်ကွယ်လွန်ခြင်း9နှစ်ပြည့်အထိမ့်မတ်ရန်ကုန်မြို့ရန်ကင်းမြို့နယ်မိုးရစာလန်းအေမတ်35နှစ်ဦးစိုးအောင်ဒေါခင်ချိုဝင်းတမီမအေချမ်းမြတ်မမေသူခင်မချောစုသွယ်မိသားစုတို့ဤစင်ရင်ကျမပြုလို့အပ်သောအွန်လိုင်းဓမ္မတပင်နှင့်ဆက်လျင်၍ဤတော်ရှင်ပါမခတ်ချုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားကြီးတော်ခြေတော်သုံးဦးခိုက်၍ယုံသေးစွာရှောက်ထားအပ်ပါသည်ဖျားသာသနာတော်နှစ်2565နှစ်ကောဇတက္ကရ1383ခုနှစ်နောက်တစ်ခုလဇန်17ရက်2022ခုနှစ်ဧပြီလ17ရက်တနင်္လာနေ့၌အွန်လိုင်းမှာဟောကြားအပ်သောအလခတ္တပမသုတ်အနှစ်ချုပ်အပိုင်း1တရားဒေသနာတော်မရှိမနိကေမှာပါရှိတဲ့အလခတ္တုပမသုတ်တံကိုနာကြားကြရမှာဖြစ်တယ်အလခတ္တုပမဆိုတာအလခတ္တဆိုတာမွေကိုခေါ်တာဥပမာကနိုင်ရှင်တာမွေနဲ့နိုင်ရှင်တယ်လို့ဒီလိုဆိုလို့ရမဟုတ်ဘဲနဲ့ဝိပန်းသူနဲ့နိုင်ရှင်ပြီးတော့ဟောတဲ့တရားစာပေသင်ယူတဲ့အခါမှာဟိုသင်နာတော့ကောင်းတယ်သို့တော့တတ်လာတဲ့အခါမှာလူတွေမှာအသုံးပြတာကြတော့တလွဲဖြစ်တတ်တယ်ပေါ့အဲ့လိုသင်ယူတာကကြကြနနစာရဲ့ပေရဲ့စာပေရဲ့အဓိပ္ပာယ်လိုက်နာကျင့်သုံးရမယ့်အချက်တွေကိုမှတ်ယူပြီးတော့ရှောင်းရံဆောင်းရံဆိုတာလို့ရှောင်းရမယ့်ဟာကိုရှောင်းအောင်မယ်ဆောင်းအောင်မယ်ဟာဆောင်းအဲ့လိုလုပ်ရမယ့်စာကိုတလွဲရောက်သွားတာမျိုးအဲ့ဒါကိုအလကတုပမာတုတ်မှာအဲ့ဒါကိုဟောတာမွေဖမ်းမတက်လို့ရှင်မွေကိုက်ရင်မွေဖမ်းမတတ်တဲ့ပုဂ္ဂိုလ်ကမွေကြိုက်ခံရတတ်တယ်ပေါ့မွေအဖမ်းတတ်တဲ့ပုဂ္ဂိုလ်ကြတော့မွေကြိုက်မခံရအောင်အဲ့တော့သင်္နာတော့ကောင်းတယ်အပြစ်ကင်းတဲ့တတ်ပညာတွေသင်္နာကောင်းတယ်သင်ပြီးတဲ့အခါမှာအသုံးချပုံကွက်ပြားချနာသွားတယ်ပေါ့ကောင်းတဲ့ဘက်အသုံးမချဘဲနဲ့မကောင်းတဲ့ဘက်အသုံးချတတ်တယ်အဲ့ဒါနဲ့ပတ်သက်ပြီးမြတ်စွာဘုရားအတိတုတ်တံဟောတာဖြစ်တာကတုတ်တံရဲ့စကလုံးရဲ့အဓိပ္ပာယ်လေးကိုရှင်းပြတာအလခတ္တပါဠိမှာတပ္ပဆိုတာလဲမွေကိုခေါ်တာပဲအဲ့ဒီမဲ့ဒီအလကတုမှကြတော့တပ္ပဆိုတဲ့စကလုံးကိုမသုံးမဲ့နဲ့အလခတ္တဆိုတဲ့စကလုံးကိုသုံးတယ်အဲ့တော့အလကတ္တဆိုရက်စကလုံးရဲ့ literal meaning စကလုံးကပြောတဲ့အဓိပ္ပာယ်ကဘာလို့ဆိုအလံဆိုတာအလကတ္တမှာအလဆိုတာအလံဆိုတဲ့ပုဂ္ဂလာအလံဆိုတာစွမ်းနိုင်သောသို့မဟုတ်ပြည့်သောပြည့်စုံသောကတ္တဆိုတာအစိတ်ပြည့်နေသောတရားအစိမ့်နဲ့ပြည်နေတဲ့တရဝလို့ဒီလိုအဓိပ္ပာယ်ပြောရတယ်။အလံပြိပုံတော်ကတော်အတ္တတိအလကတော်လို့ဒီစကလုံးရဲ့အဓိပ္ပာယ်ကိုဒီလိုရှင်းပြတာ။သို့မဟုတ်အလံပရိယတ်တော်ကတော်ယတ္တတိအလကတော်အစိမ့်တွေနဲ့ပြည်နေတဲ့တရဝစိတ်ရှိတဲ့တရားလို့ဆိုလိုတာပါပဲ
အဲ့တော့လက္ခဏာဆိုတာမွေးကိုဆိုလို့တယ်ဆိတ်ရှိတဲ့မွေးကိုဖန်တဲ့အခါမှာဖန်တတ်ရတယ်အဖန်မတတ်လို့ရှိရင်မွေးကိုက်ပြီးတော့ဒုက္ခရောက်သွားနိုင်တယ်အဖန်တတ်မဲ့ဆိုရင်အသုံးဝင်တယ်ပေါ့ခုခေတ်ဆိုရင်တော့မွေးရဲ့အသုံးတွေကအများကြီးပဲလေတရုတ်ပြည်သွားရောင်းစားတာတို့သို့မဟုတ်အလံမဲ့ပြစားတာတို့မွေးကိုတနည်းနည်းနဲ့သုံးချတော့လောက်ချတာအဲ့တော့အဖမ်းတက်လို့ရှိရင်မွေးရဲ့အကြိုက်ကိုမခံရဘူးအဖမ်းမတက်လို့ရှိရင်မွေးကြိုက်တာခံပြီးသက်ဆုံးရှုံးသွားနိုင်တယ်အဲ့တော့လက္ခဏာပမာစာမွေးဖမ်းသူနဲ့ဥပမာပေးပြီးတော့ဟောတဲ့တုတ်တန်လို့ဒါလက္ခဏာပမာတုတ်တန်စာအဲ့တော့ဒီလက္ခဏာဘုမတုတ်တန်ကိုမြတ်စွာဘုရားဘာကြောင့်ဟောတာတော့ဘာကိုအကြောင်းပြုဟောတာတော့ဆိုအချိန်မြင့်ကစပြောမယ်ဆိုမြတ်စွာဘုရားရဲ့ဝိသရိစ္ဆဉာဏ်၄ပါးဆိုရှိတယ်ဝိသရိစ္ဆဉာဏ်ဆိုတာဝိသရထကြောက်ရွံ့ခြင်းကင်းတဲ့ရဲရဲတင်းတင်းပြောတဲ့အချက်၄ချက်ဩဝိသရိစ္ဆဝိသရထသဘောဝိသရိစ္ဆံညာမြတ်စွာဘုရားဒီအချက်၄ချက်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကိုလာရောက်ပြီးတော့တုံ့ပြန်ပြောနိုင်တဲ့ပုဂ္ဂိုလ်ညင်းဆိုနိုင်တဲ့ပုဂ္ဂိုလ်မရှိဘူးရဲရဲဝုံပြောနိုင်လို့ဒီအချက်၄ချက်နဲ့ပတ်သက်ပြီးမြတ်စွာဘုရားရဲ့ညာဟာအင်တာမတ်ထက်မြက်တဲ့တိကျတယ်ဆိုအဲ့ဒီညာကိုဝိသရိစ္ဆံညာလို့ခေါ်တယ်နော်ဝိသရိစ္ဆဝိသရထသရထဆိုတာကြောက်ရွံ့တာလူစရာကိုပြောထားတဲ့အချက်ဟာမခိုင်မာလို့ရှိရင်တရားကများပြောမှလားလို့ကြောက်ရွံ့ကြတယ်နော်မှားတော့မှလားလို့တစုံတစ်ယောက်ကထောက်ပြီးတော့များဝေဖန်မှလားလို့ကြောက်ရွံ့ကြတယ်အဲ့ဒါလူကြောက်ရွံ့မယ်ကြောက်ရွံ့စရာလုံးဝကင်းစင်ပြီမြတ်စွာဘုရားရဲရဲဝုံပြောဆိုတဲ့အချက်၄ချက်ရှိတယ်အဲ့ဒီအချက်၄ချက်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကကမ္ဘာလောကမှာလူတွေကပဲဖြစ်ဖြစ်နတ်တွေကပဲဖြစ်ဖြစ်ပြမတွေကပဲဖြစ်ဖြစ်ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်မြတ်စွာဘုရားကတုံ့ပြန်ပြောဆိုညှင်းဆိုနိုင်တာမရှိဘူးလို့ဆိုလိုတယ်ဉာဏ်ဆိုနိုင်တဲ့ပုဂ္ဂိုလ်မရှိဘူး။ဉာဏ်ဆိုနိုင်တဲ့ပုဂ္ဂိုလ်ဆိုးရွံ့เสียရမြတ်စွာဘုရားမှလုံးဝမရှိဘူး။အဲ့ဒါကိုဒီအချက်၄ချက်နဲ့ပတ်သက်ပြီးမြတ်စွာဘုရားရေဝုံရေရေဝုံပြောတယ်ဆိုတော့ဝိသရိစ္ဆဉာဏ်၄ပါး။အဲ့ဒီဝိသရိစ္ဆဉာဏ်၄ပါးကိုရှုစွာမှတ်သားကြည့်လိုက်။ပထမချက်ကမြတ်စွာဘုရားကပေတရားတွေကိုသိတယ်သမ္မာသမ္ဗုဒ္ဓလို့မြတ်စွာဘုရားဝန်ခံတယ်သမ္မာသမ္ဗုဒ္ဓဆိုတာတရားခတ်သိင်ကိုအမှန်မှန်မှန်ကန်ကန်ကိုယ်ပညာနဲ့သိတယ်လို့ဓာရီဓာရီငါသိတယ်လို့မြတ်စွာဘုရားကိုယ်တိုင်ကရဲရဲစွာဝန်ခံထားတဲ့အချက်နဲ့ပတ်သက်ပြီးတစုံတစ်ယောက်ကလာပြီးကိုရောဒီတရားတွေတော့မသိပါဘူးဒီအချက်တော့ကိုရောသိတယ်ထဲမပါပါဘူးလို့ထောက်ပြပြစ်တဲ့နိုင်စရာမရှိဘူး။ဒါကြောင့်မြတ်စွာဘုရားဒီချက်နဲ့ပတ်သက်လဲရဲတင်နေပေါ့။ရဲတင်နေဆိုတော့ဒီအသိဉာဏ်နဲ့ဆုံးဖြတ်ချက်ချထားပြီလားပဲ။နော်။ရဲတင်နေပြောနိုင်တယ်။မင်္ဂလာကိုယ်ပညာနဲ့သိတယ်လို့ဝန်ခံထားတဲ့တရားတွေဟာတကယ်ကိုသိတယ်။မသိဘူးလို့တစုံတစ်ယောက်ကညှင်းဆိုထောက်ပြနိုင်စရာအကြောင်းမရှိဘူး။ဒါကြောင့်ဒီချက်နဲ့ပတ်သက်ပြီးတော့လဲရဲတင်နေနောက်တစ်ခုကမြတ်စွာဘုရားကခိနသဝငါမှအာသဝတရားတွေကုန်ပြီလို့ပြောတာ။အဲ့ဒီလိုကုန်ပြီလို့ထုတ်ဖို့ပြောတဲ့အထက်မှာကိုရောမှာဒီအာသဝတွေကျန်နေပါသေးတယ်။ဒါတွေကိုရောမကုန်သေးပါဘူးလို့မှန်ကန်တဲ့ဘက်ကနေထောက်ပြဖြစ်တဲ့နိုင်တဲ့ပုဂ္ဂိုလ်ဆိုတာမရှိဘူး။ဒါကြောင့်မို့ဒီအချက်နဲ့ပတ်သက်ပြီးတော့လဲအာသဝကုန်ပြီလို့ပြောတဲ့အချက်နဲ့လည်းပတ်သက်ပြီးတော့လဲမြတ်စွာဘုရားရဲ့ရဲ့တင်နေပြောတာဖြစ်တယ်။နောက်တတိယအချက်ကတော့ဒီ
မဖို့နိဗ္ဗာန်ရဲ့အဟံအတာကာမဂုဏ်ကိစ္စတွေမိဝဲမဲ့ဆိုရင်ကာမဂုဏ်ကိစ္စမိဝဲမဲ့ဆိုရင်မဖို့ရဲ့အန္တရာယ်ဖြစ်တယ်လို့မြတ်စွာဘုရားဟောထားတာရှိတယ်။ဒီကာမကိစ္စဟာမဖို့ရဲ့အန္တရာယ်ဖြစ်တယ်လို့ဟောထားတယ်။အဲ့တော့တရားရောက်လာပြီအန္တရာယ်မဖြစ်ပါဘူးလို့ကြိုးကြောင်းစီရောဆိုတာထောက်ပြနိုင်တဲ့ပုဂ္ဂိုလ်မရှိဘူးအဲ့တော့အန္တရာယ်ဖြစ်တယ်လို့ဟောတဲ့နေရာကိုမဖြစ်ဘူးလို့ညင်းဆိုတာနဲ့ပတ်သက်ပြီးတော့လေလုံးဝမရှိဘူးဆိုတာမြတ်စွာဘုရားကရဲရဲဝံ့ဝံ့ပြောတာဖြစ်တယ်ဒါကတတိယအချက်စတုထအချက်ကြတော့ပါတော့စင်မြတ်စွာဘုရားကတဟာနိဗ္ဗာန်ရောက်ကြောင်းတရားဖြစ်တယ်။မေတ္တာပွားလို့ရှိရင်ဒေါသပျောက်တယ်။အတုပတိညာပွားလို့ရှိရင်ราคะပျောက်တယ်။အနိစ္စတိညာပွားလို့ရှိရင်ราคะပျောက်တယ်။ပညာကိုပွားလို့ရှိရင်မောဟပျောက်တယ်လို့ကမ္မထာနိလန်းနေဟောထားတယ်။ဒါလို့ရင်ဒါဖြစ်တယ်လို့ဟောထားတာမှာမေတ္တာဆိုတဲ့တရားကိုပွားတော်လည်းပဲရင်ထဲကဒေါသမပြောက်ဘူးလို့ဒီချက်ကတော့မှားယွင်းနေပါတယ်လို့ထောက်ပြပြီးပြစ်တင်နိုင်ပဲပုဂ္ဂိုလ်လောကမှာမရှိဘူးတဲ့တကယ်လို့တကယ်ဖြစ်တယ်ယသဝဗျာဟောတဲ့တရားတွေတကယ်လို့ရင်တကယ်ဖြစ်တယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းဘုရားရဲ့ရဲ့တင်းတင်းပြောတာဖြစ်တယ်အဲ့ဒီအချက်၄ချက်ကိုနော်ပြန်ပြောမယ်ဆိုရင်တရားခသိငုကိုယ်တိုင်သိတယ်ဆိုတဲ့ချက်အာတော်ရီကုန်ပြီဆိုတဲ့ချက်မေဖို့နိဗ္ဗာန်ရဲ့အန္တရာယ်ကိုပြုတယ်ဆိုတဲ့ချက်ဟောတဲ့အတိုင်းဖြစ်တယ်အလုတ်ဖြစ်တယ်ဆိုတဲ့ချက်နေရဏထုတ်ဆောင်တယ်အလုတ်ဖြစ်တယ်ဆိုတဲ့ချက်ဒီချက်၄ချက်နဲ့ပတ်သက်ပြီးတော့ညင်းဆူထောက်ပြနိုင်တဲ့ပုဂ္ဂိုလ်ယုတ်တိရှိပါပေါ့လေဘာသီးတဲ့လူရဲ့ညင်းတာအဓိကမဟုတ်ဘူးပေါ့။ယုတ်တိရှိရှိပယ်ဖြတ်နိုင်တဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးဆိုရင်ဒါဝိသရိစ္ဆဉဏ်လေးပါ။အဲ့ဒီမှာမြတ်စွာဘုရားလက်ထက်ကတတိယအချက်ဖြစ်တဲ့ဘေထုနကိစ္စတစ်ခုကျွလွန်ရင်မေဖို့နိဗ္ဗာန်ရဲ့အနိယဖြစ်တယ်လို့မြတ်စွာဘုရားဟောထားတာကိုညင်းဆိုတဲ့ယဟန်တပါပေါ်လာခဲ့အနေမဖြစ်ပါဘူးညင်းဆိုတဲ့ကိုတော့ပေါ်လာအဲ့ဒါပြဿနာအဲ့ဒီပြဿနာကိုအကြောင်းပြုပြီးဒီလက်ကတုပမတုတ်ကိုဟောတာနော်အနေဆိုတာအနှောက်အယှက်တစ်ခုပြောတာအလေးစကြံမှာဖြစ်ပေါ်လာတဲ့အနှောက်အယှက်ချာဖြတ်ပြီးတော့နှောက်ရက်တဲ့ဟာမျိုး interfere intervene ဆိုမျိုးပေါ့နော်ဖြတ်ပြီးတော့နှောက်ရက်တဲ့အဲ့ဒီလူအနှောက်အယှက်မဲ့ဖို့နိဗ္ဗာန်ရဖို့အတွက်ဒီကိစ္စကာမကိစ္စကအနိယမဖြစ်ပါဘူးလို့ညင်းဆိုလာတဲ့ကိုရတော်ဘာရဲ့အယူဝါဒရဟန်းတန်ကတွေမှာပေါ်လာတယ်ပေါ်လာရုံမကဘူး तू ကဒီကိစ္စကိုပြောတယ်ရသဗျာဟောတဲ့တရားကိုသူနားလဲတယ်တဲ့သူသိတယ်သူနားလဲသလောက်ပြောရမယ်ဆိုလို့ရှိရင်မြတ်စွာဘုရားကအနိယဖြစ်ပါတယ်လို့အနိယပြုတယ်လို့အနိယဖြစ်စေနိုင်တယ်လို့ဟောတဲ့တရားတွေဟာတကယ်တော့အနိယမဖြစ်ပါဘူးသူအငြင်းဆိုလာတယ်အဲ့လိုတော့ပြဿနာဆိုတာအယူဆနဲ့ပတ်သက်လာလို့ရှိရင်ဘုရားလက်ထက်ကလည်းဖြစ်တာပဲရှိတာပဲနော်ယသောဘုရားဟောတာကိုညင်းဆိုတဲ့ပုဂ္ဂိုလ်တူထွက်ပေါ်လာတယ်အဲ့ဒီပုဂ္ဂိုလ်ကဘယ်သူလုံးဆိုရင်အရိဋ္ဌလို့ဖွဲ့ပြီးရတဲ့ပုဂ္ဂိုလ်ပဲသူ့ရဲ့ဘွဲ့နာမည်ကရှင်အရိဋ္ဌသူ့အကြောင်းကိုမှတ်တမ်းတင်ထားတာတော့အရိဋ္ဌဆိုတာဟာမျိုးရိုးကကြည့်မယ်ဆိုလို့ရှိရင်ကတ္တပါတိပုပ္ပတလို့ဆိုတော့လင်းနာတွေကိုတတ်တဲ့အမျိုးတဲ့ဘာကြောင့်လက်ဓာတ်တွေကိုတတ်တဲ့ဆိုတော့မပါဘူးเนาะလင်းနာဆိုတဲ့ငှက်ကို
တဲ့မြို့မြို့ကနေပြီးသင်္ကန်းဝတ်လာတဲ့ကုရောတဲ့အဲဒီကုရောနော်လက်တာလေးတတ်တယ်အဲတော့ထူးထူးဆန်းဆန်းလောကမှာဓာမျိုးတွေရှိတတ်တယ်အိန္ဒိယမှာဆိုလို့ရှိရင်တော့လူတွေကသူ့အလုံးနဲ့သူရှိတယ်ခွေးသားစားတဲ့အမျိုးကလည်းရှိတယ်သူတို့ဟာပေါ့တပ်ပါကဆန္နာလာဆိုသူကတော့လင်းနာတွေတတ်တဲ့အမျိုးလင်းနာတွေကိုဘာကြောင့်တတ်တယ်ဆိုတာကိုတော့ရှားဆိုရင်ဒီထဲမှာတော့မတန်တင်ထားတာမရှိဘူးသို့သောသူ့မျိုးရိုးကလင်းနာတွေကိုဖန်ဆီးတတ်ဖြတ်တဲ့အမျိုးတဲ့အဲ့ဒီမျိုးကနေပြီးတော့သင်္ကန်းဝတ်လာတာအဲ့တော့သင်္ကန်းဝတ်လာတော့သူကဘာလို့ဒီအယူဆသူ့ခေါင်းထဲရောက်လာလဲလို့ဆိုရင်သူစာမသင်ဘူးလားဆိုစာသင်ဘူးတယ်နော်စာသင်ဘူးတယ်သူဟာတကယ်ကိုစတ်ထပ်ပေတဲ့ပုဂ္ဂိုလ်သူအယံဘိက္ခုဘ ਹੁ တုတော်တဲ့မြတ်စွာဘုရားဟောတဲ့တရားတွေကိုဖះဟောတဲ့တရားတွေကိုသူမသိဘူးမဟုတ်သိတယ်တော်တော်များများသူဖះရဲ့တရားတော်တွေကိုနာဘူးတယ်သိတယ်ပြီးတော့သူကသူများကိုတရားဟောနေတဲ့ဓမ္မဂတိကတပါးတဲ့စတ်တတ်တယ်တရားဟောတတ်တယ်အဲ့ဒီပုဂ္ဂိုလ်အဲ့တော့စတက်ပြီးတော့ဓမ္မဂတိကဖြစ်ပြီးဘာဖြစ်လို့ဒီလိုလွဲမှားတဲ့အယူကိုယူတာတုံးဆိုတော့သူဟာလောကမှာအနှောက်အယှက်ဆိုတာတခြားအနှောက်အယှက်တွေတော့သိတယ်မြတ်စွာဘုရားရဲ့ဝိနည်းစကန်နဲ့ပတ်သက်လာတဲ့ဥပရိဖောက်ဖြစ်တဲ့အပြစ်နဲ့ပတ်သက်ပြီးသူနားမလဲဟုတ်နော်ဥပရိမလိုက်စားတဲ့ပုဂ္ဂိုလ်ဆိုပါစို့ဥရိယသူမသိဘူးမြတ်စွာဘုရားဒီဥပရိထုတ်တာတယ်ယဟန်နေဆိုဘယ်လိုထုတ်တာတော့ဆိုယဟန်တစ်ပါးဟာကာမကိစ္စမိတုံကိစ္စပြုတယ်ဆိုရင်ဒီယဟန်ဟာယဟန်ဘဝကိုစွန့်အောင်နောက်ထပ်ပြန်ယဟန်ဖြစ်ခွင့်မရှိဘူးပါရဇိကပထမပါရဇိကသိက္ခာပုဂ္ဂိုလ်ဒီလိုပြည့်ညတ်ထားတာရှိတယ်ဟောဒီလိုပြည့်ညတ်တာချုပ်ချယ်တာမဟုတ်ဘူးမေရုံမိဝဲနေတဲ့ပုဂ္ဂိုလ်တယောက်ဟာကာမကိစ္စလုပ်နေတဲ့ပုဂ္ဂိုလ်တယောက်ဟာဒီကာမကိစ္စရင်းနဲ့နှလုံးနဲ့ဖြစ်ပြီးတော့ကျุလို့မှုတွေရှိနေတဲ့ပုဂ္ဂိုလ်တယောက်ဟာဘယ်နည်းနဲ့မှမဖြစ်နိုင်ပါဘူးမရနိုင်ဘူးလို့ဒါကိုအထူးသဖြင့်ရှောင်ရတယ်ဒါကြောင့်မလို့ဗြဟ္မစရိယဆိုတာအဲ့ဒါကိုရည်ညွှန်းတာနော်အဗြဟ္မစရိယဆိုတာမေရုံမှုကိုပြောတာအထူးကပြမစရိယဆိုတာမေရုံမှုရှောင်တဲ့ပုဂ္ဂိုလ်အဓိကပြောတာအဲ့တော့ယဟန်တို့တပါးအနေနဲ့မိထုနသံဝတ္တကိစ္စကျွလို့မရှိဆိုရင်ယဟန်ဘဝကိုဆုံးလို့ရမယ်ယဟန်ဘဝမလွတ်မချင်းသူဟာမဲ့ဖို့နေမှာမရနိုင်တော့ဒါအာနိယဖြစ်တဲ့စာအဲ့ဒါပြောတာနော်မဲ့ဖို့နေပြန်ကိုသူတရားဘလောက်ချင့်ချင့်မဲ့ဖို့နေမှာမရနိုင်ဘလောက်ကြင်ကြင်မရဘူးအဲ့ဒီလိုမြတ်စွာဘုရားပြည့်ညတ်ထားတဲ့ဝိနည်းသိက္ခာပုဒ်တွေကိုကျุလွန်နဲ့အပြစ်နဲ့ပတ်သက်ပြီးသူနားမလဲဘူးသူကဝိနည်းကိုမသင်တဲ့ပုဂ္ဂိုလ်သို့မဟုတ်ဥပရိရေးရာမကျွမ်းကျင်တဲ့ပုဂ္ဂိုလ်ပေါ့သူကျွမ်းကျင်တာတုတ်တန်နေသူသိတယ်အဘိဓမ္မာတွေသူသိတယ်ဝိနည်းကိုမသိဘူးတခါတရံကျတော့မြတ်စွာဘုရားဟောထားတဲ့တရားတွေကသုတ်ဝိနိအဘိဓမ္မာဆိုတာဒီသုံးခုကတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့ကြည့်ရတယ်ဆက်ဆက်ပြီးကြည့်ရတယ်ဆိုပါစို့ဥပမာတစ်ခုပြောရမယ်ဆိုလို့ရှိရင်ဝိနိဆိုတာဟာလိုအပ်လို့ဥပရိစီကံထုတ်ထားတာအဲ့ဒီမလုံရဘူးလို့စီကံထုတ်လိုက်လို့ရှိရင်ရှောင်းကိုရှောင်ရမယ်စောရကတက်เสียမလို့လူတွေရဲ့ဥပဒေလိုပဲမြတ်စွာဘုရားဥပဒေကမလိုအပ်ဘူးလို့တားမြစ်ထားလို့ရှိရင်စောရကသွားမတဲ့နဲ့ဥပဒေရဲ့သဘောကစောရကတက်လို့ရှိရင်ဥပဒေရအေးအယူတို့ရတယ်လေတော့ဝိနည်းစကံမှလည်းပဲဒီတိုင်းပဲသို့တော့မြတ်စွာဘုရားကမလိုရဘူးလို့ပြောတဲ့အလုပ်ဒီကုသိုလ်အလုပ်ဖြစ်ခြင်းဖြစ်နေအဲ့ဒီကုသိုလ်အလုပ်တည်ပင်လဲမြတ်စွာဘုရားကမလို့ရဘူးဆိုတာအကြောင်းတစ်ခုကိုရည်ညွှန်းပြီးတော့မြတ်စွာဘုရားပြည့်ညတ်ထားတာ
အပြစ်ဖြစ်မှဆိုလို့ပြညတ်ထားတာလိုက်ကိုလိုက်နာမလိုက်နာလို့ရှိရင်ဝိနိသခဘုတ်ပြညတ်ချက်ကိုကျူးလွန်တဲ့စီကံဖောက်ဖြတ်တဲ့ဥပရိကျူးလွန်တဲ့ပြစ်မှုဖြစ်တယ်အဲ့ဒီပြစ်မှုရှိရတဲ့နဲ့တရားထုတ်လို့မရဘူးလို့ဆိုလို့လူတွေအခုနားလဲတယ်ဘုန်းကြီးချင်းချင်းပြောတဲ့စကားနဲ့ပြောမယ်အဘသင့်နေတယ်ပေါ့ဆိုလို့ဒါအဘသင့်နေဆိုအပြစ်ရောက်နေတာပြောတာအဲ့ဒီရောက်နေတဲ့အပြစ်ကိုတရားနိလန်ကြကြမကုစားပဲနဲ့တရားထုတ်ရင်တရားလို့မရနိုင်ဘူးအဲ့ဒါအနေပြုတ်ထားတာပဲဒီအပြစ်ကနေဟန်တာလိုက်တာသူ့သွားရမယ့်လမ်းရောက်မှာလမ်းမှာဟန်တာကြီးတစ်ခုဖြစ်သွားတယ်အဲ့ဒါကိုအရိထယံကနားမလဲတာနားမလဲပြီးတော့မြတ်စွာဘုရားကမလို့ရဘူးဆိုတာဟာသူ့စိတ်ထဲမှာလှုပ်တော့ရောဘာဖြစ်လဲနော်ဒါလှုပ်သည့်အတွက်ကြောင့်အန္တရာယ်မဖြစ်နိုင်ပါဘူး။ तू ကဘာတွေတွေးလိုက်တုံးဆိုလို့ရှင်။လူ့ကြောင့်တွေကိုကြည့်တယ်။လူ့ကြောင့်တွေဟာမိသားစုဘဝနဲ့အိမ်တော်တွေဘဝနေပြီးတော့သောတပန်ဖြစ်ကြတယ်။တဂရဂံဖြစ်ကြတယ်။အနာဂံထိအောင်ဖြစ်ကြတယ်။အဲသူတို့ဟာမိသားစုဘဝမှာနေတော့သောတပန်တဂရဂံဖြစ်နေကြတာပဲ။ပြီးတော့ကာမဆိုတဲ့အရာမှာမျက်စိကနေမြင်ပြီးတော့နှစ်သက်စရာကောင်းတာကိုလေကာမလို့ခေါ်တယ်။နော်ကာမဆိုတာတခုတည်းမဟုတ်ဘူး။မျက်စိကကြည့်ပြီးတော့ကျင်နှက်စရာကောင်းတာလဲကာမအတန်လေးကနားထောင်ပြီးတော့နားထောင်ပြီးတော့ကျင်နှက်စရာကောင်းတဲ့အတန်ကလဲကာမနှစ်သက်ကျင်နှက်စရာကောင်းတဲ့အနံ့လေးကလဲကာမအရာသာကလဲကာမအထီးတွေကလဲကာမတော့တမဲနဲ့ပြောမယ်ဆိုလို့ရှိရင်အထီးအတွေ့ဖွတ်တပ်ပါเนาะအဲ့တော့အစင်အာယုအတန်းအနံအရသာအထီးအတွေ့ဖွတ်တပ်ပါဒါတွေဟာကာမတွေကြီးပဲကောင်းအဲ့ဒီကာမတွေကိုမိဝဲသုံးဆောင်ရင်းနဲ့လူတွေဟာသတ္တဗံဖြစ်ကြသက္ကရကံဖြစ်ကြအနာကံဖြစ်ကြမြတ်စွာဘုရားကယဟန္တာယဟန်ဒီကြမှာဘာဖြစ်လို့ဒီမိသားစုလို့เนาะကာမကိစ္စကျွလွန်နေဆိုရင်အဟန္တာဖြစ်တယ်လို့ဘာဖြစ်လို့ခေါ်ရလဲလူတွေတောင်းမှပဲတရားတို့ရနိုင်သေးတာယဟန်ဒီလည်းရနိုင်တယ်လို့သူကအဲ့ဒီလို conclusion နှီးကုန်းဆွဲတာနှိုင်းရှင်းတာမနှိုင်းရှင်းရမယ့်ဟာကိုသူကနှိုင်းရှင်းတာပေါ့เนาะလူနဲ့ရှင်ဟန်းနဲ့တန်တို့ထားပြီးသူသွားနှိုင်းရှင်းအဲ့ဒါအမှားပဲပြီးတော့တက်ရှိနဲ့တက်မဲ့သွားနှိုင်းတယ်ဒါလည်းအမှားပဲရှင်ဟန်းနေဟာတဲ့မျက်စိနဲ့လည်းပဲနှစ်သက်ဘွယ်အာယုန်ကြီးမြင်ရတာပဲတဲ့နားနဲ့လည်းပဲအတန်ကြီးကြားရတာပဲဒါလေးတွေကာမတွေပဲတဲ့နှာခေါင်းနဲ့လည်းမွေးကြတဲ့အနံ့တွေရတာပဲလျှာနဲ့လည်းရတာတွေသိရတာပဲခန္ဓာကိုယ်အထိတွေ့ရလဲဟောပိုးဖဲကြိပါနေရထိုင်ခြင်းဤဆက်ဆက်ဟောအထီးတွေကောင်းတဲ့ဟာတွေယဟန်နေရတာထိုင်လို့ရတာပဲသင်္ကန်းတွေဝုတ်ယုံလို့ရတာပဲဓာရီတော့အပြစ်မရှိဘူးဟိုဟာကျမအပြစ်ရှိရမယ်ဆိုတာဒါမဟုတ်နိုင်ဘူးဒါသူကစောရကတက်တာစောရကတက်တာသက်ရှိသက်မဲ့အရာခသိမတူတာကိုတူတယ်လို့ဆွဲပြီးတော့ဒီဆုံးဖြတ်ချက်ကိုချတာအဲ့ဆုံးဖြတ်ချက်ဟာမြတ်စွာဘုရားကရှေးကြီးခင်ကျက်လှုပ်ပြီးတော့ယဟန်နေကိုပထမပါရဇိကသိက္ခာပုဒ်ကိုပြညတ်ပြီးပါရဇိကကြားတယ်လို့ပြောတယ်သို့တော့ဒီပါရဇိကကြားတာလေး ਨੇ မဖို့နိဗ္ဗာန်ရဲ့အနိယဖြစ်တယ်လို့ဟောတယ်ဒါမဖြစ်နိုင်ဘူးအဲ့တော့ယေရှုဘုရားရဲ့ဒီဝေဒရစ္စဉာဏ်လေးပါတုံ့ပြန်ပြောဆိုနိုင်တဲ့ပုဂ္ဂိုလ်မရှိဘူးဆိုတဲ့ရရဲ့ဝုံယေရှုဘုရားယတိပြအတိအကျဆုံးဖြတ်ထားတဲ့ဟာတစ်ခုဝင်ပြီးတော့သူကပယ်ဖြတ်တယ်လို့ဖြစ်သွားတယ်။နော်ပယ်ဖြတ်တယ်လို့ယေရှုဘုရားဉာဏ်ကိုသွားပြီးတော့ကန့်ကွက်တယ်လို့ဖြစ်သွားတယ်။အဲ့တော့ယဟန်တန်ဃာရီချာမှာ
ဒီသရေကပြန့်နှံ့သွားတယ်အတော်ကိုပြန့်နှံ့သွားတယ်ဒါကိုပပကဒိဋ္ဌိကတာမှားယွင်းတဲ့အယူဆတရားမြတ်စွာဘုရားကအန္တရာယ်ကိုဖြစ်စေတယ်လို့ဘယ်ဖို့နိဗ္ဗာန်ရဲ့အန္တရာယ်ဖြစ်တယ်လို့ဆိုတာကို तू ကမဖြစ်ဘူးလို့ညင်းဆိုတဲ့အယူဆမဖြစ်ဘူးလို့ तू ကယုံကြည်တယ်အဲ့ဒီသူ့ရဲ့အယူဆကိုဟောပြောတာတွေကြားရတဲ့အခါမှာရဟန်းလံကားတွေကထိတ်လန့်ကြတယ်။အော်မကောင်းတဲ့အယူဆပြန့်ပွားလာပြီဆိုပြီးရှေးတုန်းကရဟန်းတွေကရဟန်းတစ်ပါးအယူဆမှားနေတယ်။ကြားတယ်သတင်းကြားတယ်ဆိုဒီတိုင်းနေသွားပြောကြတယ်။နော်သွားပြောကြတယ်ဖြစ်ရှိတယ်ဆိုရင်ဒီတိုင်းမနေကြဘူးရှေးခေတ်ကပြောတယ်တတိပေးတယ်ရှင်းပြကြတယ်အဲ့တော့အဲ့ဒီသူပြောဆိုနေတဲ့စကားလေးအဲ့ဒီပြဿနာပေါ်လာလို့အဲ့ဒီလူပြောဆိုနေတာတွေကိုကြားရတဲ့အခါမှာရှမ်းတော်တွေကသူ့ကိုသွားတွေ့ကြတယ်သွားတွေ့တယ်အရှင်မယားဟာဒီလိုအယူဆဖြစ်နေတယ်ဆိုတာဟုတ်သလားဖုတ္တပါယုံဆိုတဲ့ကာမဂုဏ်ကိစ္စမှာအနိမဖြစ်ပါဘူးမဖို့နိဗ္ဗာန်ကိုမတားနိုင်ပါဘူးလို့ကိုရောဒီလိုယူဆပြီးပြောဆိုနေတာဟုတ်ပါသလားဆို။သူကလည်းရှင်းရှင်းပဲ။ तू နားလဲသလားဆိုတော့အဲ့ဒီဒါအမှန်ပါပဲ။နော်။မြတ်စွာဘုရားဟောတဲ့တရားတွေ तू သိတယ်တဲ့။ तू နားလဲသလားဆိုရင်တကယ်ပဲအနိမဖြစ်ပါဘူးလို့ပြောလိုက်တယ်။ပြောလိုက်တဲ့အခါမှာယဟန်တွေကသူ့ကိုရှင်းပြကြတယ်။မဟုတ်ဘူးမြတ်စွာဘုရားအကြောင်းမျိုးမျိုးနဲ့ကာမဂုဏ်တွေကိုညှင်းဆို့ထားတာရှိတယ်။ကာမဂုဏ်ရဲ့အပြစ်တွေကိုဟောထားတာရှိတယ်။ကိုရောအဲ့ဒါလို့မပြောနဲ့။အဲ့လိုပြောတာဟာကိုရောဖျားကိုလည်းဆွဆွဲရရောက်တယ်။နော်ကိုကိုကိုလည်းဖျက်ဆီးရရောက်တယ်။မကောင်းမှုအကုသိုလ်တွေလည်းကိုယ်ရင်ထဲမှာတိုးတက်တယ်။ကိုရောအဲ့ဒီအယူဆမပြောပါနဲ့ဒါတွေကို။မြတ်စွာဘုရားဟောထားတာတွေကအတိလင်းရှိပါတယ်မပြောပါနဲ့။ဖျားကအန္တရာယ်ဖြစ်တယ်ဆိုတဲ့တရားတွေကိုဟောထားတာဟုတ်ထားတဲ့အတိုင်းတကယ်အန္တရာယ်ဖြစ်ပါတယ်ကိုတော့မဖြစ်ဘူးလို့မငင်းကြပါနဲ့လို့ဝိုင်းပြောကြတာနော်ဝိုင်းပြောကြတယ်ဝိုင်းပြောလေသူကသူ့အယူဆတပြားသားမှမလျှော့အဲ့ကောရှမ်းနေပြောလို့မရရန်တော့သွားပြောလည်းမရဘူးရန်နေအများစုဝိုင်းပြောတယ်လေသူကသူ့အယူဆကို तू လက်မလွတ်အယူဝါဒတစ်ခုဆိုတာလက်လွတ်ဖို့အမတမ်းမှခဲရင်တယ်အဲ့ဒီမှားယွင်းနေတဲ့ယူဆကြီးကနေသူတရားသားမှမလျှော့တော့ရဟန်းတွေကလည်းပဲအမျိုးမျိုးနားပါချပြီးတော့ပြောကြပြီမလို့သူတို့ပြောတာနားမဝင်နားမဝင်တော့မြတ်စွာဘုရားစီသွားလျှောက်ကြတယ်တန်ခါဒီထဲမှာတော့အရိဋ္ဌဆိုရယ်ကိုတော့ပေါ်နေတယ်အခုလို့ဒီကိစ္စနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကအာနိယဖြစ်တယ်လို့ဟောထားတာကို तू ကအာနိယမဖြစ်ဘူးလို့ပြောနေပါတယ်တော့အဲ့ဒီဖျားစီရောက်သွားသည်ထိအောင် तू ဟာခေါင်းမာနေတယ်နော်ခေါင်းမာနေတယ်ကဲအဲ့ဒီတော့အာနိယဆိုတာနဲ့ပတ်သက်ပြီးတော့ဒီနေရာလေးမှာအာနိယ၅မျိုးကိုမှတ်သားကြည့်ကြရအောင်အန္တရေဆိုတာ၅မျိုးရှိတယ်အန္တရေဆိုတဲ့အတိပ္ပယ်ကဆိုလိုရင်းကဘာလို့ဆိုဂျားဖြတ်အနှောင့်အယှက်အန္တရာဆိုတာဂျားဖြတ်ပြီးတော့အန္တရာယဆိုတဲ့ပါဠိကလာတာအန္တရာအယအန္တရာဆိုတာဂျားအယဆိုတာဖြစ်ပေါ်လာတာတစုံတစ်ခုလုံးနေတဲ့အလုပ်တစ်ခုဂျားထဲမှာဂျားဖြတ်ပြီးတော့နှောင့်ယှက်တဲ့ဂျားအဟန္တာတစ်ခုလို့ဆိုလိုတယ်နော်ဘေးရအနေရဆိုတာလည်းတမျိုးပြောကြတယ်ဒီအနေရကချားဖြတ်အနှောက်ယှက်လို့ဒီလိုမှတ်တာချားတဲ့ဝင်ရောက်နှောက်ယှက်သွားတာအနေရလို့ခေါ်တယ်အဲ့ဒီအနေရနဲ့ပတ်သက်ပြီးတော့ဘယ်နှမျိုးရှိတုံးဆိုတာလေးဘောဓုတအဖြစ်မှတ်သားသင့်တယ်ပေါ့အဲ့တော့အန္တရာယရဲ့ဒီနေရာမှာဆိုလိုတဲ့အန္တရာယရဲ့အဓိပ္ပာယ်က
ချားဖြတ်ပြီးတော့နှောက်ရှက်ဆိုတော့ဘာအတွက်ချားဖြတ်ပြီးနှောက်ရှက်ဖြစ်တာလဲအမျိုးမျိုးနေလူတွေမှာဟိုအသေးသေးကျုံရင်တော့အသက်ရှင်ခြင်းရဲ့အန္တရာယ်ပေါ့နော်စီးပွားဥစ္စာတိုးတက်ခြင်းရဲ့အန္တရာယ်ရှိတယ်အသက်ရဲ့အန္တရာယ်ရှိတယ်အမျိုးစုံရှိတော့ကျမ်းမာရေးရဲ့အန္တရာယ်ရှိတယ်ချားဖြတ်ဖြစ်လာတာတွေကတိုးတက်မှုတစ်ခုရဲ့အဟံတာတွေတစ်ခုဖြစ်လာတာအဲ့ဒါအန္တရာယ်လို့ခေါ်တယ်ချုပ်ပြီးတော့အခုဒီမှာဆိုလိုတဲ့အန္တရာယ်ကဘာလို့ဆိုရင်တက္ခမောက္ခဏာအန္တရာယကရုဒိဋ္ဌိအန္တရာယီကောဒီဘဝမှာနိဗ္ဗာန်ရဖို့နိဗ္ဗာန်ကိုသိဖို့နောက်ဘဝမှာကောင်းရသူဒီဘုံရောက်ဖို့အန္တရာယ်ဖြစ်တာပြောတာအသက်အန္တရာယ်လည်းမဆိုင်ဘူးဒီနေရာမှာပစ္စည်းဥစ္စာတဲ့အန္တရာယ်လည်းမဟုတ်ဘူးနော်ဒီယူဆတစ်ခုသည်နတ်ပြည်ရောက်ဖို့အတွက်အဟံတာဖြစ်တယ်မဖို့နိဗ္ဗာန်ရောက်ဖို့အတွက်အဟံတာဖြစ်တယ်အဲ့ဒီနှစ်ခုအတွက်အဟံတာအတ္တတူလည်းမဟုတ်ဘူးစိဘွားအတွက်လည်းမဟုတ်ဘူးမဖို့နိဗ္ဗာန်အတွက်အဟံတာဖြစ်တယ်ကောင်းရာဘုံကိုရောက်ဖို့အတွက်အဟံတာဖြစ်တယ်အဲ့ဒီအဟံတာတွေနဲ့ပတ်သက်ပြီးတော့ငါမျိုးခွဲတာရှိတယ်ကမ္မနံပါတ်1ကကမ္မကမ္မသည်အန္တရာယိကတစ်ခုပဲအနှောင့်အယှက်တစ်ခုပဲကံကနေလဲပြီးတော့ကိုယ့်ရဲ့ကောင်းရသူတိဘုံရောက်ဖို့အတွက်အနှောင့်အယှက်တစ်ခုဖြစ်တယ်အဲ့တော့ကမ္မဆိုတာဘယ်ဟာတော့လို့ဆိုလို့ရှိရင်လူတယောက်ဟာစိတ်လိုက်မှန်ပါဒေါသအလျောက်အမေကိုတတ်မိတယ်အဖေကိုတတ်မိတယ်ယန္တာကိုတတ်မိတယ်တန်ခါသင်ကွယ်အောင်လုပ်တယ်မြတ်စွာဘုရားသွေးချင်တီအောင်လုပ်တယ်ဆိုရင်ချီမားတဲ့ကံကြီးထိုက်လိုက်တယ်ကံကြီးတစ်ခုပြစ်မှုတစ်ခုကျူးလွန်တယ်အဲ့ဒီငါးမျိုးတည်းကတစ်ခုကျူးလွန်လိုက်တယ်ဒေဝရကနှစ်ခုကျူးလွန်တယ်အဲ့ဒီတစ်ခုတည်းမကောင်းနှစ်ခုကျူးလွန်တယ်တစ်ခုနဲ့တည်းမဲ့အပြစ်ကကြီးနေပြီနှစ်ခုကျူးလွန်သွားအရုံးစင်တန်ခါသင်ခွဲတာရေဖရာဟုသွေးစင်တီအောင်လုပ်တာရေဒေဝရကနှစ်ခုကျွလွန်လိုက်တယ်အနန္တရိယကနှစ်မျိုးကျွလွန်အဲ့တော့အမေတ္တာရေအဖေတ္တာရေယဟန္တာတ္တာရေတန်ခါသင်ခွဲတာရေယသောဗျာသွေးစင်တီအောင်လုပ်တာရေဆိုရယ်ကံကြီးငါးမျိုးကိုကျွလွန်လိုက်ပြီဆိုလို့ရှင်အဲ့ဒီကံဒီကောင်းရသူဒီဘုံရောက်ဖို့အတွက်ချားဖြတ်အနှောင့်အယှက်တစ်ခုဖြစ်သွားပြီ။သေသည်ချားမဲ့နိုင်လုံးဝသေချာငရဲကြမယ်။ကုစားလို့မရဘူးအဲ့ဒါ။အဲ့တော့ကောင်းရသူဒီဘုံရောက်ခြင်းရဲ့အနှောင့်အယှက်အဟံတာတစ်ခုဖြစ်သွားတယ်။အဲ့ဒီကံက။အဲ့ဒါကိုဆိုလို့အဲ့ဒါကိုကမ္မန္တရေလို့ခေါ်တယ်။ကမ္မအန္တရေ။ကံဆိုတဲ့အနည်းရဲ့လို့ဆိုလို့တခြားကံတွေကတော့ဒီလောက်ကြီးအပြစ်ကြီးတာမရှိဘူးအဲ့ဒီပိစန္ဒနရိယကံကတော့ကမ္မန္တရေလို့ခေါ်တယ်အဲ့ဒါတော့သိကြပေါ့သူကကောင်းရသူဒီဘုံမရောက်နိုင်ဘူးအဲ့ဒါနဲ့အလားတူသာသနာတော်မှာဘာတစ်ခုရှိတော့ဆိုမြတ်စွာဘုရားရဲ့တပည့်မှပြီးပြီးပြင်းပြင်းရှမ်းပြုတ်ထားတဲ့ဘိက္ခုနီမကိုကျူးလွန်တာ။နော်ကျူးလွန်တဲ့ပြစ်မှု။အဲ့တော့ဘိက္ခုနီမကိုကျူးလွန်တဲ့ပြစ်မှုကလည်းပဲတေသီချားမဲ့နဲ့ကောင်းရသူဒီဘုံမရောက်နိုင်ဘူး။အဲ့ဒီကံရှိနေတဲ့ကောင်းတဲ့ကောင်းရဘုံမရောက်နိုင်ဘူး။သူကလည်းအဟံတာတစ်ခုပဲလို့သူဆိုလို့ရတယ်။အဲ့ဒါကိုကမ္မန္တရ။ကံဒီကောင်းရသူဒီဘုံတခြားကံတွေရဲ့တခြားကံတွေဝင်ပြီးတော့အကျိုးမပေးနိုင်ဘူးသူကပဲအကျိုးပေးမှာမကောင်းတဲ့ဘုရားတန်းရောက်နိုင်တယ်ဒါဟုတ်ကမ္မန္တရေလို့ခေါ်တယ်နောက်တစ်ခုကတော့ဘာလို့ဆိုလို့ရှိရင်နိယတမိစ္ဆာဒိဋ္ဌိကံနိယတမိစ္ဆာဒိဋ္ဌိဆိုတာဒီပေလူခြင်းရဲ့အကျိုးမရှိဘူးနော်လူရာအကျိုးမရှိကံကိုညင်းဆိုတယ်ကံဤအကျိုးတရားကိုညင်းဆိုတယ်ဆိုတဲ့မိစ္ဆာဒိဋ္ဌိ
လောကမှာကံကုသိုလ်အကုသိုလ်ကံဆိုတာမရှိဘူးကုသိုလ်အကုသိုလ်ကံရဲ့အကျိုးဆိုတာလည်းမရှိဘူးနောက်ဘဝဆိုတာမရှိဘူးအမေပေါ်မှာစောကားတာလည်းအပြစ်မဖြစ်ဘူးနော်ပြုစုလို့လည်းအကျိုးမရှိဘူးဆိုရက်အဲ့ဒီဒီနတ္ထိကကံခေါ်တာပေါ့သူဆဲတယ်ပဲပါတယ်မိစ္ဆာဒိဋ္ဌိအဲ့ဒီမိစ္ဆာဒိဋ္ဌိယင်တဲ့နှလုံးနဲ့အသေးနဲ့ဆွဲနေအောင်ယုံကြည်ထားပြီဆိုလို့ရှိရင်တဟာနိယတမိစ္ဆာဒိဋ္ဌိကံလို့ခေါ်တယ်။အဲ့ဒီနိယတမိစ္ဆာဒိဋ္ဌိကံနိယတမိစ္ဆာဒိဋ္ဌိဆိုတဲ့ဒိဋ္ဌိဆိုတာကိလေသာ။နိယတမိစ္ဆာဒိဋ္ဌိဆိုတဲ့ဒီဒိဋ္ဌိဆိုတဲ့ကိလေသာရှိပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာလည်းပဲကာသုတိဘုံရောက်ဖို့မရှိတော့။ဟောနောက်ဆက်ဖြစ်သွားပြီ။မဲ့ဖို့နိဗ္ဗာန်လည်းမရတော့ဘူး။မဲ့ဖို့နိဗ္ဗာန်လည်းမရနိုင်ဘူးဒီယူဝါဒကိုမစွန့်သည်များဒီယူဝါဒကိုမစွန့်သည်များနတ်ပြည်ကိုလည်းမရောက်နိုင်ဘူးအဲ့ဒါချားဖြတ်အနောက်အချက်တစ်ခုပဲနော်တိကကမ္မန္တရေကမ္မန္တရိကမ္မန္တရာယနှစ်ကကိလေသန္တရာယကိလေသာဆိုတာဒိဋ္ဌိကိုပြောတာဒီနေရာမှာမိစ္ဆာဒိဋ္ဌိကိုပြောတာနောက်နံပါတ်3ကတော့ဘာရောဆိုလို့ရှိရင်ဝိပါကံတရေလို့ခေါ်တယ်ဝိပါကကံတရားရဲ့အကျိုးဆက်ကလည်းပဲမဲ့ဖို့နိဗ္ဗာန်ရဖို့အတွက်အနောက်ရှိဖြစ်တယ်သူကအဲ့ဒါဘာရောလို့ဆိုရင်အပေလေးဘုံသားတွေရဲ့ပဋိသရေအပေဘုံသားတွေရဲ့ပဋိသရေတရိษံတွေရဲ့ပဋိသရေနော်တရိပြိတ်ဟိုတဲ့ပေါ့ငရဲ့တရိษံပြိတ်တာအတုရကဲသူတို့ရဲ့ပဋိသရေစိတ်ဟာအကုသလဝိပေဥပေက္ခတန္တိရဏစိတ်အဲ့ဒီစိတ်အခြေအနေရှိနေတဲ့ပုဂ္ဂိုလ်ဟာအဲ့ဒီဘဝမှာဘယ်နည်းနဲ့မှတရားဥတရားမြတ်မရနိုင်တာဒါဒီဝိပါကဆိုတာတားထားတာနော်ချိန်နေမရဘူးအဲ့ဒီပရိသေနဲ့ပရိသေနေတဲ့ပုဂ္ဂိုလ်ဟာဘယ်တော့မှတရားဥမရအောင်အဟိပုဂ္ဂိုလ်လို့ခေါ်တယ်အဟိပုဂ္ဂိုလ်လို့ခေါ်တယ်နောက်လူသားတွေကဆိုလို့ရှင်တော့တရေကန်းလာတဲ့ပုဂ္ဂိုလ်တွေတရေတွေကနားထိုင်လာတဲ့ပုဂ္ဂိုလ်အဲ့တော့တရေကန်းတရေနားထိုင်ဆိုတာကဓိပတိတရေတဲ့နေတဲ့ပုဂ္ဂိုလ်မှဟိုကုသရဝိပ္ပဥပ္ပခတန္တိရဏဆိုရယ်အဟိပတိတရေနေလာတဲ့ပုဂ္ဂိုလ်တွေဟာမွေးတဲ့အခါမှာမျက်စိပါမလာဘူးနားကြားရပါမလာဘူးဖြစ်ပြီးမှပြတ်တာကိုပြောတာမဟုတ်ဘူးဖြစ်ကိုမဖြစ်ခဲ့တာအဲ့လိုမပါလာတဲ့ပုဂ္ဂိုလ်နော်ပန္တကဆိုရက်ပန္တုတ်လို့ခေါ်တယ်ဟာပေါ့နော်ပန္တုတ်တို့ဥပတောပြီးတို့အဲ့ပုဂ္ဂိုလ်မျိုးတွေရှိတယ်လိင်ကိစ္စနဲ့ပတ်သက်ပြီးတော့ပုံမှန်မဖြစ်တဲ့ပုဂ္ဂိုလ်တွေဥပတောပြီးဆိုတာနှစ်ဖက်ချုံနော်ကြားလဲပါတယ်မလဲပါတယ်အဲ့လိုပုဂ္ဂိုလ်ကတကယ်ရှိတာနော်ခုခေတ်တည်းရှိတယ်ကြားရင်ကမရင်ကနှစ်ခုပါအဲ့ဒီပုဂ္ဂိုလ်ရဲ့တရေဟာအကုသလကုသလဝိပေဥပ္ပခတန္တိရဏအဲ့ဒါတရေကညံသည့်အတွက်ကြောင့်တရေဆိုတာဝိပေစိတ်ပဲတရေကညံသည့်အတွက်ကြောင့်သူတို့ဟာတရားဥတရားမြတ်ဆိုတာအတွက်မရနိုင်ဘူးဘယ်လိုနေနေမှာမရတော့တရားဒီဘဝမှာအဲ့ဒီဘဝမှာဘယ်လိုနေနေမှာမရနိုင်အဲ့တော့ပရိသေကတားထားတယ်ပေါ့ပရိသေကအစမမိတဲ့ပုံကိုယ်လေးလို့သူတို့ပြောရမှာပေါ့နော်ဘလောက်တရားဟောဟောမရနိုင်ဘူးအဲ့ပုံကိုယ်လေးအဲ့ဒါကြတော့ဝိပါကံတရာရလို့ခေါ်တယ်ပရိသေဝိပ္ပစေရဲ့ညံ့ဖြင်းမှုပေါ့ဒါမို့တရားရရတဲ့ပုံကိုယ်ဟာတိပုံကိုယ်ဆိုတာပရိသေကောင်းတဲ့ပုံကိုယ်မှာရတာလေတွေ့ရတောင်မှမရနိုင်ဘူးလို့ပြောတာနောက်တစ်ခုကတော့ဘာလို့ဆိုလို့ရှိအရိယပဝါဒဥပဝါဒံတရာယိကဥပဝါဒဆိုဆွဆွဲတာအရိယပုဂ္ဂိုလ်ကိုဆွဆွဲမိပြီဆိုရင်မတောင်းပန်မချင်းသူကအနောက်ရှက်ပြေးနေမှာပဲအရိယပုဂ္ဂိုလ်ဆွဆွဲရင်တရားရုတရားပြန်လုံးဝမရဘူးမတောင်းပန်မချင်းဒီဟာကအဟန္တာဖြစ်နေမှာပဲဒါကြောင့်မလို့တောင်းပန်လိုက်ရင်ပြေးသွားပြန်ရောသူကြတော့တောင်းပန်လိုက်တာနဲ့သူကအဟန္တာမလုံးတော့မတောင်းပန်သမျှသူကအဟန္တာဖြစ်နေတယ်အဲ့ဒါကိုရိပဝါဒကံလို့ခေါ်တယ်
ောင်းမနိုင်တော့ရပြီ။ဒါကြောင့်မို့တရားထုတ်တဲ့အခါမှာဆရာတော်ကြီးတွေကလမ်းညွှန်တယ်မို့လား။အရိယာသူတော်စင်တွေကိုပြမမိသည်ရှိတော့ကရောပါတယ်ဝန်ချပါတယ်ဆို။အဲ့ဒါပြောတယ်။တရားလူမရမှာဆိုလို့အနည်းဖြစ်တတ်တယ်တဲ့အဲ့ဒါနော်။အဲ့ဒါကအရိယဘဝရအန္တရာယ်တစ်ခု။နောက်တစ်ခုကတော့ယဟန်နေနဲ့ပတ်သက်တယ်ရှမ်းတော်ဒီမှာမြတ်စွာဘုရားကပြည့်ညတ်ထားတဲ့သိက္ခာပုဒ်ကြီးရှိတယ်။အဲ့ဒီပြည့်ညတ်ထားတဲ့သိက္ခာပုဒ်တစ်ခုခုကိုစိတ်ပါလက်ပါစေရနာနဲ့ကျူးလွန်ထားပြီးတော့မခုစားပဲနေတဲ့ပုဂ္ဂိုလ်အပတန်လန်းရှိနေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကလည်းပဲတရားဘလောက်ချင်းချင်းအဲ့ဒီကျူးလွန်ထားတဲ့ပြည့်မှုကအဟံတာဖြစ်နေတယ်အန္တရာယ်ပေးနေတယ်ပေါ့နော်ချားဖြတ်ပြီးနှောင့်ယှက်နေသည့်အတွက်ကြောင့်မဲ့ဖို့နေမအောင်မရနိုင်ဘူးတဲ့အဲထုံးစံအတိုင်းကုစားရမယ်ပါရဇိကပြည့်မှုကျူးလွန်ထားရင်လူထက်ရှားဘွားကိုစွန့်တန်ခါဒိသိပြည့်မှုကျူးလွန်ထားရင်ထုံးစံအတိုင်းအဘကံဒီကုစားတခြားသိက္ခာပုဒ်ဒီကျူးလွန်ထားလို့ရှင်ဒေသနာကြ၃မျိုးရှိတယ်အဲ၃မျိုးလုံးမမြတ်စွာဘုရားရဲ့သိက္ခာပုဂ္ဂိုလ်စေရဏပါပါကျူးလွန်ဖော်ပြထားတဲ့ပုဂ္ဂိုလ်တယောက်ဟာတရားရုတရားမြတ်ရနိုင်တယ်နှုတ်ဘုဆုမရနိုင်ဘူးအဲ့လိုဆိုလိုတယ်နော်အဲ့တော့ပေါင်းလိုက်တဲ့အခါကျတော့အန္တရာယဆိုတာအန္တရေမေဖို့နိဗ္ဗာန်ရဲ့အဟံတာဟာ၅မျိုးရှိတယ်ကံကလည်းပဲဟန္တာနိုင်တယ်ကိလေသာကလည်းဟန္တာနိုင်တယ်ပရိသေဝိဘက်ကလည်းဟန္တာနိုင်နေဆွဆွဲမှုကလည်းပဲဟန္တာနိုင်နေမြတ်စွာဘုရားရဲ့သိက္ခာပုဒ်တွေကိုကျွလွန်မှုကလည်းဟန္တာနိုင်နေဟန္တာနိုင်တာ၅မျိုးဘာကိုဟန္တာတာတော့ဆိုတရားရုတရားမြတ်ကိုဟန္တာတယ်ကောင်းရသူတိဘုံရောက်ဖို့အတွက်ဟန္တာတယ်ဆိုတော့ဟန္တာဖြစ်သွားတယ်ပေါ့နော်အဲ့ဒီတော့ခုနကအရိဋ္ဌယဟန်ကကျန်တဲ့အန္တရာယ်တွေကိုသူသဘောပေါက်တယ်မြတ်စွာဘုရားကပြည့်ညတ်ထားတဲ့ဟာကိုကျွလွန်ရင်အန္တရာယ်ပြုတ်တယ်ဆိုတာကိုဝိနည်းကိုသင်ယူခြင်းမရှိလို့ဥပဒေကိုလေးစားလိုက်နာခြင်းလေးဥပဒေကိုသင်ယူမှတ်သားထားခြင်းမရှိသည့်အတွက်ကြောင့်ဒီအန္တရာယ်ကိုသူသဘောမပေါက်တာမပေါက်သည့်အတွက်ကြောင့်ဒါအန္တရာယ်မပေးပါဘူးဆိုတဲ့အယူဆတစ်ခုဖြစ်ပေါ်လာတာဖြစ်တယ်ပေါ့နော်မြတ်စွာဘုရားပြည့်ညတ်တဲ့သိက္ခာပုဒ်ကျွလွန်လို့အနည်းမဖြစ်ပါဘူးလို့သူပြောဆိုလာတာဖြစ်တယ်။အဲ့ဒီပြည့်မှုကိုကျွလွန်လာတာ။အဲ့ဒီယူဆကိုဟိုပြောလာတာပေါ့နော်။အဲ့တော့သူ့ရဲ့ပြောဆိုချက်တွေကိုယဟန်တော်တွေကသွားရှင်းပြတော့လေသူကလက်မခံဘူး။လက်မခံတော့မြတ်စွာဘုရားကိုသွားလျှောက်ကြတယ်အရိထဆိုတဲ့ကိုတော့ဒီလိုအယူဆတွေနဲ့ပြောနေပြီဗျာဆိုတော့မြတ်စွာဘုရားကယဟန်တဝါကိုခေါ်ခိုင်းလိုက်တယ်ကဲအဲ့ဒါဆိုအရိထယဟန်ကိုသွားခေါ်လိုက်မြတ်စွာဘုရားကခေါ်နေတယ်လို့ဆရာကခေါ်နေတယ်ဆိုပြီးတပည့်ခေါ်ခိုင်းလိုက်ခေါ်ခိုင်းလိုက်တော့ဘုရားစီရောက်လာရောက်လာတော့မြတ်စွာဘုရားကအရိထဒီလိုအယူဆရှိတယ်ဆိုလားဟုတ်သလားတပည့်တော်နားလည်သလောက်တော့ဟုတ်ပါတယ်ဒီတိုင်းပဲတပည့်တော်ထင်ပါတယ်ယုံကြည်ပါတယ်နော်ဘုရားကိုအဲ့တည်းပဲပြန်လျှောက်ပြန်တော့အဲ့တော့မြတ်စွာဘုရားကမင်းကဘယ်လိုလုပ်ပြီးတော့ငါတရားကိုနားထောင်တာလဲဘယ်လိုလုပ်ပြီးတော့မင်းသင်ထားတာလဲမင်းအယူဆတွေလွဲမှားနေတယ်ငါဟောတဲ့အတိတ်ပဲကဒါဆိုပြီးတော့ဖြတ်စွာရှင်းပြတယ်ရှင်းပြဖះကိုတော့ပြန်မပြောဘူးဒါပေမဲ့သူ့ရင်ထဲကဝမခံဘူးနော်အဲ့လောက်ထီအောင်ဆွဲတာဖះကိုတော့ပြန်မပြောမပြောရဲဘူးသူတန်ခါးတွေကြားထဲမှာမပြောရဲဘူးမပြောတော့ဒီတိုင်းငုံခံနေတယ်အဲ့မှာမြတ်စွာဘုရားရှင်းပြတယ်သူဒီကာမဂုဏ်ကိစ္စတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားအမျိုးမျိုးရှင်းပြီးတော့ဟောထားတာရှိတယ်လေရဟန်းတွေကလည်းသူကိုရှင်းပြတယ်ဘယ်လိုဟောတာတော့ဆိုအပ္ပတာဒကာမ
ဘဟုဒုက္ခဘဟုပါယတာအာရိနောအထပယောသူတို့တို့တဲ့နေပါမြတ်စွာဘုရားအဲ့ဒါဟောတာကာမတိနဝကထာဆိုကာမကုံအာယုန်ဒီပေါ်မှာတွေ့တာတဲ့လောဘဟာအပြစ်ရှိတယ်ဆိုတဲ့အကြောင်းမြတ်စွာဘုရားဟောတာနော်တော့ကာမကုံလို့ဆိုရင်နားလဲရမှာကမျက်စိကမြင်တဲ့အဆင်အာရုံပေါ်မှာနှစ်သက်တာနော်ကာမဆိုတာလိုချင်စရာကောင်းတာဘာတွေတုံးဆိုအဆင်အတန်အနာအရာသာအထိတွေ့အဲ့ဒါကိုကာမလို့ခေါ်တယ်အဲ့ဒီကာမတွေကိုလိုချင်တဲ့တဏှာကိုလည်းကာမလို့ခေါ်တယ်အဲ့တော့ကာမဆိုတဲ့စကလုံးကအထိပ္ပယ်နှစ်ခုကိုဖော်ဆောင်တယ်အာယုန်တွေကိုလည်းကာမလို့ခေါ်တယ်အဲ့ဒီအာယုန်တွေကိုလိုချင်တာလည်းကာမလို့ခေါ်တယ်အဲ့တော့အာယုန်တွေကိုတော့ဝဋ္ထုကာမလို့ဝဋ္ထုဆိုတဲ့စကလုံးထည့်ပြီးသုံးတယ်လိုချင်တဲ့ကိလေသာတဏှာကိုတော့ကိလေသာကာမလို့ခေါ်တယ်အဲ့တော့ဝဋ္ထုကာမကိလေသာကာမနှစ်ခုဖြစ်သွားတယ်ဝဋ္ထုကာမကလိုချင်စရာအာယုန်ဤကိလေသာကာမကလိုချင်တာလိုချင်တဲ့တဏှာအဲ့ဒီနှစ်ခုလုံးကိုမြတ်စွာဘုရားဟောလို့တယ်အဲ့တော့ကာမကုအာယုန်ဤဆိုတာအပ္ပတာဒတာယာဝေခြင်းနဲ့ဆရာမကောင်းဘူးဘာကြောင့်ခြင်းနဲ့ဆရာမကောင်းလို့ဆိုဘဟုဒုက္ခဒုက္ခအများကြီးပေးတတ်တယ်ဘဟုပါယတာစိတ်ပင်မမှုတွေကိုဖြစ်စေတယ်အာရိနောအထပယောကာမဂုဏ်တွေတွေ့တာတဲ့လောဘတွေဖြစ်နေလို့ရှင်ရင်အပြစ်အနာစာတွေကအများကြီးရှိတယ်လို့ကာမဂုဏ်ရဲ့အပြစ်ကိုမြတ်စွာဘုရားကာမနာအာရိနောကထာဆိုပြီးမြဲတမ်းဟောလို့ရှိတယ်ဒါနော်မြဲတမ်းဟောတယ်အဲ့ဒီမှာဥပမာဆက်ချက်နဲ့မြတ်စွာဘုရားကာမဂုဏ်တွေဟောတာရှိတယ်။ကာမဂုဏ်တွေဟာဘာနဲ့တူတုံးဆို။အမေယုနဲ့တူတယ်။အထိကင်္ကလူပမာကာမ။ကာမဂုဏ်တွေဟာအမေယုလိုပဲ။အမေယုဆိုတာဘာကြောင့်အမေယုလို့ပြောတာ။အထိကင်္ကလူပမာအယုနဲ့တူတယ်။ဘလူတူရာတော့လို့ဆိုနွားသက်သမတယောက်ကနွားကိုဖြက်တက်ပြီးတဲ့အခါကျတော့အသားတွေကိုလှီးယူတယ်အသားတွေလှီးယူပြီးတော့သွေးလေးပါလေအယူအသားမှန်နေရအကုန်လုံးချစ်ယူပြီးတော့အမဲယုတ်တစ်ခုကိုပြစ်လိုက်တယ်ပြစ်လိုက်တဲ့အခါမှာခွေးငတ်တစ်ခေါင်ကအဲ့ဒီအမဲယုတ်လေးခြိသွားတယ်အမဲသားအနံ့လေးရတော့ရှိတယ်ဖလီပါကောင်းတာအဲ့ဒါအမဲယိုးကြီးကိုဒီခွေးကတနေကုန်ဝါနေတာဝါပါမလားဒါပေမဲ့လို့သူ့ရဲ့အသားအဲ့ဒီအမဲယိုးလေးပေါ်မှာရဲနေရတဲ့အနံ့လေးရနေတာလေး ਨੇ အဲ့ဒီအမဲယိုးကိုပဲတရက်ထဲရက်ပြီးအမဲယိုးနာပဲနေတဲ့ခွေးဟာဘယ်တော့မှအသားမပြေဘူးဘယ်တော့မှလည်းမဝါဘူးပဲလေရောက်တာမှမဟုတ်တာဟုတ်เนาะအသားလေးတွေအညိလေးတွေဒီဟိုတဲ့သွေးလေးတွေကတ်နေတာလေးကိုရှားလေးနဲ့ရက်ပြီးဖြေးနေတာကာမဂုဏ်ဆိုတာအဲ့တိုင်ပဲတဲ့အပ္ပတာတာတာယာစရာနည်းနည်းလေးပါအားတဲ့ဘယ်ကာမဂုဏ်ပဲဖြစ်ဖြစ်နည်းနည်းလေးပဲမျက်စိကအလှပါကြည့်တာဘယ်လောက်ကြောင်အောင်ကြည့်နိုင်လဲမျက်စိညောင်းသွားမှာနားကတာယာတဲ့သချင်းဘယ်လောက်ကြောင်အောင်ထောင်းနိုင်မှာနော်မွေးကြိုင်နဲ့အနံ့ဘလောက်ကြောင်အောင်ရှုမှာလဲ။ခလျာနဲ့ကောင်းတာတွေရတာတွေခံတာဘလောက်ထီအောင်ခံနိုင်။အထီးတွေ့တွေဘလောက်ထီအောင်ခံနိုင်မှာလဲ။မကြခင်ညီငွေသွားတာပဲလေ။မကြခင်စိတ်ပြက်သွားတာကြီးပဲကောင်းတော့။အဲ့ဒါပြောတာအပ္ပတာတာ။အမဲယုတ်တိုင်းပဲတဲ့ကာမဂုဏ်တွေဟာ။ဟုတ်တယ်လို့လို့နဲ့မဟုတ်တာတွေ။နော်ကောင်းမလို့လို့နဲ့မကောင်းတာတွေအမေယိုးနဲ့ဥပမာတူတယ်ဆိုအဲ့ဒါပြောတာအနံလေးကြောင့်မို့လို့မှုေးပြီးတော့စားခြင်းစရာလေးဖြစ်တယ်ဒါပေမဲ့ဝါလို့မရဘူးခွေးကြီးကဝါလို့မရဘူးတရေတပြားများနဲ့အမေယိုးဝါနေလို့သူသွားပဲကျိုးမှာပဲအဲ့ဒါအဲ့ဒါကြောင့်မို့သားရွယ်ဟာအလုံးကိုနေပါတယ်အမေယိုးနဲ့ဥပမာတူတယ်လို့ဒီလိုဟောတာ
Now, over my the Kuaro Manta Petupamar Tatin Upama today. Now, the love your unit got the woman, but did that you? Tatin it below Dura Ronso. But who thought are not tinare? Alone, but the needy dredge on Tatin it to this one. Amazing ma, a man I own it. A man I sang up. A little daughter, chicken to go. A man I own it, see there. The child only beyond it, Chima, when we do up. A man only the dog, little daughter. She daughter. Eddie, a man on cheetah, a chicken go. The child cheat is Sonia, white like that. White like that. A medal was so charging chap, but chai do wise I come. And do a white light are you, chow be rot. No, the end is the chalide, the chatter gong up, pambi you got it. Any pine you got a gong no go, janet, cheesy, like Javian. Slowly, the dare, but slowly, to Kayama. Manda, pay to Bama, come go, Ion Sura, any time a wine light nature. No. A miasu got jaita soro, tatit lua bed. A medo who cheat out of me a ting a second yam. Is it do nilu yau? To dora and now go, wine like nijamabe. Query noiris, or like no young like this, such a woodily. Twilly twiddly. The young like this, a chandy body like gonu. Two peak on away. Noiri ladders. Quit is rally a diamondly, weed is rally a diamondly. Come on, get on this way, Maulubia. Yow. At a low in Lubalusian took a yaw day. Taha, Pahuta, Tarana. I'm yarn, but then did it come go, I own her took up it. Slow in Lubaloy. Come go, I own a levity, you are slow in Lubalubus in took up it. Why so calm at the solo? Rajamu, come go, ayoha. That tin and lay lather and do day. Now, Ubama de Kuaro, Tino Kupama, Kamar. Mia me shoot. Mia deo, Coyoteo, Tong Tong be a bishop. Me shoot ain't loud up on it. Mounet say, my Coyoto, you, Bisho be the daughter. Eddie, Coyoto, Mia me shoot it, lather and do day. Ramyamishu Suraha, meet show like that, and then go so tau bido. So chai, chamachai, and let lau me to her. Kind hearted lego lau mamma to her. Ero kamu go sura leve di dime, so in lo malulushi, tibogu kame. Kamu go ayune nemioni de bogua, bese at the name of Mobulu. To the solura bono. Tajamu, Tino Kupama, Kama. Kamagoni am Yamishune dure, laun that day. Kind hearted Bogu, laune, luin chanare. Kamagoni aleve lula in chanare, kind halo, so kind I am laume. Rajamu, Yamishune dure, look your. Now the Kuara, Ingara, Katupama, Kama. Michi twin ladder and do that. Michi twin, sir. Michi gary, yea, ne on ted hare. Michi twin ye. Anana magane kay and pure. Ero alongo pura, Michi twin ya. No, opo need any yaru, tompo need any yaru. Jen need any yari daka and doto pura, really. Michi twin, ugoma. Come go and let her do it. Come go, I own go, dread our net, if I net, poo and moody, my lare. Say poo yame, come go, I own. The candare, bogoa, mere and say poo yame, very much same channel. No, that will be cheat when it lather and do the head to the soda. Now the cuara, to be necu, pama, come. Come go, ha, amen, lather and do the. Do the Kazani Jare Kamoa, a minute do. A mesura, no run a piaubili. Kamoa let her a Kanzalu. Gowny don't she didn't. Piao doyo.
လက်လွတ်ဆုံးရှုံးသွားတယ်အဲ့တော့ကာမဂုဏ်ဟာအိမ်မက်လို့ပဲအဲ့တမတူတောင်းတဲ့မျက်စိလူရဲ့ရှင်တဲ့နှလုံးထဲမှာထင်းလာတဲ့အရာသာဖြစ်တယ်လို့သူတို့ဆွလို့တာပေါ့နော်အဲ့တော့ဒီလိုဥပမာတွေနဲ့ကာမဂုဏ်ရဲ့အပြစ်တွေကိုမြတ်စွာဘုရားကကာမဂုဏ်နဲ့ပတ်သက်ပြီးအကောင်းဟောတာတစ်ခုမှမရှိဘူးအဲ့ဒီလိုဟောထားတာဖြစ်ပါရဲ့တန်းနဲ့ဒီအရိဋ္ဌယဟန်ကကာမဂုဏ်ကိုအားပေးတဲ့စကားဘာကြောင့်ပြောရလဲအနေမဖြစ်ပါဘူးကာမဂုဏ်ကမဖို့နေပါရဲ့ဟန်တာမဖြစ်ပါဘူးလို့သူပြောတာသူရဲ့လွယ်မှားနေတဲ့အယူဆတရားသာဖြစ်တယ်ပေါ့တကယ်ကတော့ကာမဂုဏ်အာယုတွေကဒုက္ခပေးတဲ့အရာတွေသာဖြစ်တယ်လို့ဒီလိုဟောတယ်အဲ့တော့ဒီအလကတုပမသုတ်မှာမြတ်စွာဘုရားဟောပြောတဲ့အချက်တရားနောက်ပိုင်းကြလို့ရှင်အသေးစိတ်လောက်ကိုကအရိဋ္ဌယဟန်ရဲ့အယူဆနဲ့ပတ်သက်ပြီးမြတ်စွာဘုရားကကာမဂုဏ်အကြောင်းတွေကိုရှင်းပြပြီးတော့ဒီအနေရှိပုံကိုရှင်းပြနေတဲ့အတိုင်းအတာတစ်ခုဒါကြောင့်တရားချက်ကသူတော်စင်ပြိဿပေါင်းတို့အပိုင်းတစ်မှာဒီကနေ့ဤမြတ်သာမှတ်သားပြီးနောက်ရက်တွေကျတော့မှကျန်တဲ့အပိုင်းတွေဆက်လက်ပြီးတော့နိုင်ယူကြရအောင်ယေရှုဗျာဟောကြားတော်မူခဲ့တဲ့ထိသနာတော်တွေမှာလာတဲ့အတိုင်းနိုင်ယူမှတ်သားကြပြီးတော့မိမိတို့ကိုယ်တိုင်ရှောင်ရမ်းဆောင်ရမ်းရှောင်ရမ်းမဲ့တရားကိုရှောင်လို့ဆောင်ရမ်းမဲ့ကျင့်ဆောင်ရမ်းမဲ့တရားကိုကျင့်ဆောင်ခြင်းဖြင့်မိမိတို့လူရှိရာဖြစ်တယ်နိဗ္ဗာန်ချမ်းသာကိုကိုစီကိုကမျက်မှောက်ပြုနေအောင်ကြိုးစားအထောက်နိုင်ကြပါစေကုန်သတည်းဆေဇချာရှင်ဖေယဖေယတပည့်တော်တို့သည်ဓမ္မအတိညာဓမ္မအတိညာရရှိမသာလင်နိဗ္ဗာန်ချမ်းသာကိုမြတ်မောပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိတန်ကြလျေဓမ္မသဘင်ဆင်ခြင်းပါပြုလို့ကြ၍အဘဒဒါနာဓမ္မဒါနာတရားအလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုယုတိလေးမြတ်စွာမမတ်သားသာအာယုထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုဓာတဝဝုထုအစွစွလို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုပြုလို့ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေသတည်းဤကောင်းမှုဤဘုဗ္ဗကကိုအမိအဖာအဖို့အဖွာဆရာသမားမှစ၍ဝါသူကဝါသာလူနဲ့မြမသတ္တဝါများတို့အားအမြအမြဝေင့ပါကုန်၏ကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၏ကိုစိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း